ပြပွဲစားပါရဲ့နော်လိုင်း share link နဲ့လည်းကူညီပေးရပါရဲ့နော်သူကစားပေးပါဗျာအားလုံးမပွဲစားပါအားယူပါစားပေးကတော့ရိုးထိုးပါရဲ့သူကစားပေးထိုးရတယ်ကေဒီကာနော်လစ်တင်တာတော့ပြောင်းပြီးတင်တာတွေ့ရတယ်ဗျာနော်ပထမတစ်ခေါက်ကတော့ပထမတစ်ခေါက်ကတော့ကို6ပေါက်တင်တယ်ဗျာနော်အခုတစ်ခေါက်မှာတော့ချီဦးကလစ်တင်တာတွေ့ရတယ်ဗျာနော်ကိုင်းမင်းဟိုဘက်ကတော့နည်းနည်းလေးပွဲပြောင်းပြီးတော့တင်တာရဲ့ဗျာဟုတ်တယ်ဗျာချီဦးကျတော့နည်းအမြင့်ကြီးတော့ကောင်းတယ်ကို6ပေါက်ကြတော့ဗရေလီတွေတင်တာကောင်းတယ်ဗျ။အဲကြောင့်သူတို့နေရာပြောင်းပြီးတော့ဆော့တာဖြစ်နေတယ်နော်။အဲဘာကလာဩပါရေဗျ။မလာဩပါ။ကျွန်တော်ဖုန်းနဲ့မတင်တော့ပါဘူး။ဒီတော့ဆက်ပြီးဖုန်းနဲ့နေ။ဟေး။ဒီကဆက်ပြီးထိုးလာတယ်။ဟေးတဲ့။နော်ဒီကတော့ကဘာနဲ့ပဲဗျ။ကောင်းပါရဲ့နော်တင်ထားတဲ့ပြန်ရင်းကိုပြိုင်ပွဲကစပြီလားဗျာဆိုတော့ပြိုင်ပွဲကျွန်တော်တို့မသွားဘူးဗျာနော်ကျွန်တော်တို့မသိဘူးဗျာဟုတ်ပါရဲ့နော်စပြီပါနော်ပြောရင်နော်ပြိုင်ပွဲကတော့ဒီနေ့ဘိုလူပွဲလားမသိဘူးចောင်းတိုက်လို့နဲ့ဘိုလူလားမသိဘူးဒီပါရေနိုင်ွားကြီးလေပြီးသွားပါပြီနော်ចောင်းတိုက်လို့နိုင်ွားတယ်ဗျာចောင်းတိုက်လို့ရှုံးွားတာဟမ်ကလားလေးလို့နိုင်ွားဟုတ်လားအဲចောင်းတိုက်လို့ရှုံးွားတယ်ပြောတယ်ဗျာနော်အမစတင်ရကြောနော်ချိန်ပြချွာတာပြီးရော1လက်ပြတော့ကိုလိုနော်စမိုင်းကကိုအဖိုးကြီးပါဗျာနော်ဖိုးကြီးလို့ပထမရသွားတယ်လို့ပြောပါရဲ့ဗျာကျွန်တော်ကမကြည့်လိုက်ရအောင်ဗျာနော်ဘွဲရတော့မိသားတယ်ဟေးဟုတ်တယ်ချစ်တယ်ဟုတ်တယ်လက်ဝါမမကတော့လက်ဝါမနော်ကိုကြီးတို့ပါတင်မရရှိသားရဗျာနော်အမတ်လက်ဝါမပြောရင်မဲလေလေဒီကကျွန်တော်မပြောခိုင်းပါဘူးဟုတ်ကဲ့ကျွန်တော်မပြောတော့ဦးချမမပြောခိုင်းလို့ပါနော်ยาอยู่ว่ะโอ้ไปอุจมาก็ย้อนให้น่ะว่ะเฮ้ยโอ้เว้ยเจซุบาโอ้เกกูเจเอาพ้องว่ะเปียเนาะอัมตู1ออบาอัมตู1ออบาครับเนี่ยเชิญออกไปโอ้เจฟ้องว่ะเนี่ยตัวอัม1ออบากูจะเอาปะตันรู้ตะแมยาละเนาะออบาครับกูก็เลยมาพี่อ่ะกูเนี่ย1ออบาครับเนาะว้าเฮ้ยไปโชว์ไปครับเนี่ยอัมเรา2 1ขึ้นไปกันเนาะตับไปนะ2 1นะเนี่ย2 1ขึ้นมาแล้วเนาะเฮ้ยကျောင်းမြရတော့ကျွန်တော်တော့ချူဦးတင်တယ်ဆိုရင်တော့တိတ်ချင်းလေးမကောင်းဘူးပြန်နော်ကျန်နေတဲ့အတွက်ကို6ပေါက်တင်မှာပဲအဆင်ပြေမှာပဲဘာချူဦးတင်တယ်ဥစ္စာကြောင့်သူကနည်းနည်းစိုးရိမ်စီလည်းပါရဲ့ငယ်တော့အဲကျွန်တော်ပြောရတဲ့အတိုင်းပဲเนาะသူကကို6ပေါက်လစ်ပြန်တင်နေပြန်เนาะကျူကြောင့်နည်းနည်းသဘာသိမ့်မရှိသေးဘူးပြန်เนาะတင်တဲ့ခါကျတော့နည်းနည်းအတွေ့အကြုံမရှိသေးတော့တင်တာနည်းနည်းကြံတယ်ဗျကြံတော့ကိုကြိတ်မကန်လို့မရဟုတ်ပါเนาะကဲအမတော့2 3ပြွားပြီပြန်เนาะအမတက်ပါတယ်2 3ပါ2 3လောက်ပါအာယူပါတီတရူပါခင်ဗျတီတရူပါဟိုကျွန်တော်ထိုင်းလို့ပဲသွင်းလိုက်ပါမယ်တီတရူပါဒါရင်ဘက်က24ပစ္စည်းဘာလဲ24အဲမဟုတ်တော့ဘူးခင်ဗျာဘာကြီးတော့လိုက်သမားတွေအတန်ကျဲတူးတယ်လည်းတူးပါတယ်ခင်ဗျာဦးကျမလိုက်သမားတွေကိုပြောနေတယ်ခင်ဗျာအတန်ကျဲလို့ဆိုပြီးတော့ဦးကျမပြောတာပါမကော2 3ပါနော်ကိုကြီးတော့2မှတ်ပါသူကတော့3မှတ်ပါဗျာဒီကျမပါခင်ဗျာသူကတော့ကောင်းတယ်ဟုတ်တယ်ဟုတ်တယ်ဟုတ်ပါအဲ့မှန်တာဟုတ်ပါတယ်မှန်ပါတယ်သူကတော့ကောင်းတယ်ဟုတ်တယ်ကိုကြီးမိသွားတယ်မိသွားတယ်ကိုကြီးအဲအမတ်တူ3 off ပြသွားပြီနော်ဟုတ်ပါခင်ဗျာဟုတ်ကဲ့ပါပြီးပြီနော်ဆယ်ပြားကျေးဇူးများကျေးဇူးများဖြစ်ပါတယ်ကဲနေရာပြောင်းပြီးပြန်နေတော့သူတို့တွေတင်းဝက်လေးပြန်ညီသွားတယ်ဗျာနော်ဟုတ်ပါတယ်ဦးကျမရေအမတ်တူ3 off ပါဦးကျမကျွန်တော်တို့နားကြီးတယ်တော့ဟိုဘက်သွားတယ်ဟိုလာပါဦးကျမကအမကတော့4 3ပြွားပြီပဲနော်ဟိုမှာဦးကျမကတော့ကျွန်တော်တို့လိုက်လွင်တာနားကြီးလို့ဆိုတော့ဟိုဘက်သွားတယ်ပြီးတော့ပါခင်ဗျဒီ4 3ပါ4 3ပါခင်ဗျအမတ်3 4ပါ4ပါ4ပါခင်ဗျအာယူပါ3 4ပါနော်ဟေး3 4ပါဘာကြီးရလို့ဒီမဲမပါပါဘူးနော်
မမဖိုးသတိပါကျွန်တော်ဒီကကျွန်တော်ဂျီကိုတကယ်ပဲလှုပ်ထားရပြန်နော်ဟုတ်ပါတယ်ကွာဟိုကြီးပါတက်ပြီးရတယ်တော့ပေါ့ပြီးရသေးတယ်ဘာလို့မချော်လဲဒီကြီးပဲကွာเออโอเคเออครับแล้วก็ท่านโชว์ตาแล้วแล้วก็นะครับพระท่านเจ้าดอกบาไต่ว่ะเนี่ย3 4มา3 4บาเฮ้ยพระซาเบไม่จ่อแล้วด้วยโอ้3บาเนาะมา4 3บาเว้ยเนาะโอ้มาเลย4 3บา4 3บาเฮ้ยဒီဘွဲတွေကတော့တင်တဲ့လူမမမားဖို့အဓိကပဲဗျာနော်တင်တာမနေ့လေးမှကြံသွားတာတွေဆိုရင်တော့အဆင်မပြေဘူးကြာတယ်ကြံရတဲ့လူတွေအဆင်မပြေဘူးပေါ်ရတဲ့လူတွေအဆင်မပြေဘူးလစ်စကားပြောသွားရဒီဘွဲရဟိုကောင်းပါတယ်လစ်ကောင်းလစ်ကောင်းလို့ကတော့ကိုကြီးကလည်းကြံပါပဲနော်ဒီဘက်ကလည်းပတ်တန်လစ်ကောင်းလို့ကတော့သူ့တာလည်းလုံးစုံတစ်လုံးပဲဗျာနော်ဒီဘက်ကတော့ဖိုးသွေးပါအဲ့ဒီကြံတဲ့ခါကျတော့အဲဒုက္ခရောက်နေပြန်မှာကတော့ fight 3ဖြစ်သွားပြီပဲနော်ရရှိပါလားတင်ရနည်းနည်းကြံသွားရပြန်နော်ပိုကနည်းနည်းခတ်တယ်ဗျာရယူပါလေး3 5 3 5ပါခဏမ3 5ပါ3 5ပါခဏ try 4ပါခဏdrive 3 drive 4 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 drive 4เอ้ยโอ้มาละ3 5 3มาก็3 5ป่ะยาอยู่ป่ะเฮ้ยเดี๋ยวเนาะชิวตะลงมาว่ะเปียเนาะอมาก็4 5จะว่ะเปียเนาะเมนไลน์ไลน์มั้ยจุดาอมาก็4 5ป่ะมาก็4 5ป่ะ45 ဖြစ်တော့ပါเนาะโอเค time out ခေါ်ရပါတယ်ကဲတော့ကြိုက်ဟိုကြိုက်တော့ဘိုင်ပါမှာလာပြောပြပါကြာเนาะအမတရားတော့တည်တည်ပါပဲဗျငေးလာပါခင်ဗျငေးလာပါဒါ45ပါเนาะโอเคပြန်စပါခင်ဗျ45ပါရာယူပါ45ပါโอเคဘိုင်ပါမသုံးတော့အဆင်မပြေဘူးဗျเนาะไฟ4ပါခင်ဗျာเนาะမကတော့ไฟ4ပါ4ပါခင်ဗျာไฟ4ပါ ไฟ4ပါ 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 ไฟ
到对面的班，这不吧？老的，阿妈的，阿妈那样照顾了你，对象对面是的，阿妈那样了多爹妈呗，对嘛？那不是吧？没得了吧？没奶，没得了吧？那没奶，没奶。帮你，我搞完了，这个。哎，龙啊，阿你咩哎龙啊？那师傅吧，今日你呢？这几个照片的，哎龙龙。小宝嘞，把面部首先也摘一下。哎呦，搞完了，哎亲啊！这电话在哪？哦，这电话在哪？那个是五十八一边咯，五十八，五十八个咯，加油吧！都加入三个咯。啊，他到恁那挂的东西啊？这是破啊！来去干啥的？那个是破啊，喏。加油吧！估计输的在那边，喏，骂的骂的，喏。三百七，五十八。三百七嘛，五十八的啊。加油啊！五十八的。加吧那边，喏，马哥喽，这铺外边喏，不单到围的，就到那边。不单到到那边，围到围，那围吧，对吧？喏。加油啊！这铺啊，这铺啊。好嘞，好嘛，五四，三百七，五四八，加油啊！对，不然嘛，你得，不然你往那个天波那坐干嘛？啊，啊，好嘛，这喏，不然四万一个喏，那个拍十几多一个，拍十万个。好嘛，那不然啊，好吃呀！干啥呀？加油吧！快些！十八万，那个十八万，那都看见了嘞。我讲，你不会目的的，那你这样话了，走路嘛，所有人都不会。十八万，那十八万，来。给围住一边喏，把这边拍撇住一边喏。不然那都在那叫嘞，对了，都了，都没修着喏。第二天嘛，就那你那你不来，都干了，离开了，打不起的。好了，都不然对面那家嘞，别那家对面这个都不比人家摆呀。拍这边嘛。那个拍这边嘛。哦，干净的。那 seven five 吧。seven five 吧。seven five 吧。那 seven five 吧。哦，阿六龙家这个高嘛？那 five seven 吗 ？five seven 嘛，加油啊！给吧，美女，过来吧，喏。那这边拍吧，这边喏，直接喽，喊电话的，喏，没干嘛，没得喊你电话。那这边拍吧。这边拍吧。给喏。那个喽 ，A 拍几多一遍喏？他们也是多。那个喽 ，A 拍吧。
ผมไม่รู้เลยคุยไม่รู้จังเลยเก็บพวกน้อยเก่งคนละเนาะว่าพูดว่าบอลลูนดีเนี่ยดีกว่าไม่พับเยอะอภิวัตรมาเนี่ยบอลลูนเว้ยสโลว์ไม่มาก็ส่งสโลว์ยาไปเนาะก้าวพ้นจากนั้นเนาะก็มาลิงชาบีได้ไปเนาะวันนั้นป่านนี้กูมาส่งการุยาไปเนี่ยมาแล้วไอ้ไฟแบบเนาะကဲအားလုံးပဲစောင့်မနေဦးကျမဆိုတာအားပါပဲနော်ကျွန်တော်ဖက်ပါဟုတ်ပါရဲ့ဦးကျမပါကျွန်တော်တို့တိုင်းပြည်နဲ့နိုင်ငံရေးလို့ပြောတာဦးကျမပါခင်ဗျဦးကျမပါဟုတ်ဦးကျမဦးကျမတကယ်တမ်းကျတော့နော်သူဦးကျမတကယ်တမ်းကျတော့ तू ကလည်း live မှာမြင်နေလို့ဟုတ်ပါတယ်အုပ်လုပ်နေပါဟုတ်ပါတယ်ဦးဘသွားလိုက်ဒီဘသွားလိုက်နဲ့ဟုတ်ပါတယ် night time မှာပါနေလို့ဦးကျမဟိုဘသွားလိုက်ဒီဘသွားလိုက်လုံးနေဟုတ်ပါတယ်အဲ့ဦးကျမပါခင်ဗျဘော်ဒီချော်လုံးနဲ့ဦးကျမပါကဲပြန်စပါနော် 85 ပါခင်ဗျမကတော့85ပါ85ပါခင်ဗျ85ပါအေးအာဒီချောင်းကြီး85ပါချောင်းကြီးချောင်းကြီးလည်းခေါင်းနေတယ်ကောင်းလားချောင်းကြီးနော်ချစ်တိုးလေးရနော်ချစ်တိုးလေးရလို့85ပါခင်ဗျ85ပါဟုတ်ကဲ့ကိုနေဝင်ထွန်းရေဒီဝေးရှာနော်ချောင်းပါဒါပဲချင်း85ပါเอาจริงไอ้5ป่ะครับเนี่ยจิ๋วดาวมาไอ้5ป่ะครับอายุวาอายุวาเฮ้ยกูเลยไอ้5ป่ะครับกูเลยลงกูตะลุบไว้ลงป่ะเนาะกูว่าเนาะถ้าไม่จ่อเลยนะเนี่ยจิ๋วปล่อยไปมา5 8ป่ะเนี่ยเนาะกู6ป่ะเนี่ยอายเนี่ยมาดีเลยครับครับเฮ้ยเรา9ลงเราเชียร์ออกมาครับเฮ้ยกูเนาะครับเลยชาราเลยကောင်းပါရဲ့ကောင်းပါရဲ့ကဲတော့ဒီဘက်မှာတော့ကုသိုလ်ရင်တော့ကိုဒိဋ္ဌိအောင်တော့အပိယလို့တွေ့ရတယ်ကြာနော်ကဲ85ပါခင်ဗျာ85ပါ86ပါ86ပါ86ခုနဲ့ပါခင်ဗျာ86ခုနဲ့ပါခင်ဗျာဟုတ်ပါခင်ဗျာ86ခုနဲ့ပါ86ခုနဲ့ပါခင်ဗျာကြော်ပါပြီကုသိုလ်တော့နောက်ပါလေဝိုင်းပြောလိုက်တော့ကြော်ပါပြီကြာပါပြီကြာပါပြီကောင်းပြီဟုတ်ပါပါကောင်းပါပြီနော်အမတော့95ဖြစ်သွားပြီဗျာနော်ဦးရဲ့ဒေါ်တင်းနေပဲကျွန်တော်95ပါခင်ဗျာကဲကျွန်တော်ဒီကတော့တို့တင်းဝဲဖြစ်လာနိုင်တယ်ဗျာနော်ချစ်ချောက်ချိတ်ပါခင်ဗျာချစ်ချောက်ချိတ်ပါခင်ဗျာချစ်ချောက်ချိတ်ပါခင်ဗျာချစ်ချောက်ချိတ်ပါနော်ချစ်ချောက်ချိတ်ကျွန်တော်တို့ချစ်ချောက်ချိတ်ပါခင်ဗျာပါပါပြီဟုတ်ပြီကိုတင်းကိုပဲတန်လာတယ်ဟေးကဲနော်မတော်တန်5ဖြစ်သွားပြီဗျာခတ်ထုတ်လာတယ်ဗျာနော်ဒွေးမတော်ကလပ်ကမှထမှန်ရရှိပါခင်ဗျာ။ကဲတော့ဒီဘက်တော့တော့ဒွေးမတော်ကလပ်ပါဗျာနော်။ဒွေးမတော်ကလပ်မှာဆိုရင်တော့ကို6ပေါက်7ဦး၊ကိုဂျိတ်ဗီလာရင်နောက်ဘူးရှိသေးတယ်။ကုလက်ကြီးရနော်။ဟုတ်ပါရခင်ဗျာ။တန်း5ပါခင်ဗျာ။ဘာသာမာ4ယောက်ရှိတယ်ဗျာနော်။ကျွန်တော်ဘာသာမာ5ယောက်ဗျာနော်။ကိုလက်လည်းရှိသေးတယ်။ကျော်ရပါတယ်ခင်ဗျာ။တန်း5ပါခင်ဗျာနော်။ဟုတ်ပါတယ်။มาแล้วไฟต์แต้มมาจ้ะกูจะเอาฟันไตท่าได้ครับเนี่ยไฟต์แต้มมาไดนี่ก็ฟันไตดิเฮ้ยจะยูเรียดูไปล้วนเนาะตีนได้ฮ้าหนีได้ครับเนี่ยบ้าไปเนาะมาแล้วซิดแต้มมาเออซิดโอเคเนาะปะทันตุ๊ดะโลอ่ําตัดได้ครับอ่ําซิดแต้มมาซิดแต้มมาครับซิดแต้มมาครับซิดแต้มมาซันเตบครับเนี่ยซันเตบครับကျွန်တော်စမ်းတက်ပါခင်ဗျတန်းပါနော်အဲအဲ့လိုပြောဒါတော့အပိလာကောင်းပါတယ်ကောင်းပါဗျာနော်အမကောင်းပါတယ်တန်းစစ်ပါဗျာမရဲဘူးဖြစ်နေပါတယ်တင်တာစစ်ပါကျွန်တော်တန်းစစ်ပါခင်ဗျတန်းစစ်ပါခင်ဗျတင်စမ်းပါခင်ဗျတင်စမ်းပါဘေးတန်းစစ်ပါခင်ဗျနော်တန်းစစ်လေတင်စမ်းလေဟိုးစားဟေးအာတော့ထိုးရတယ်နော်သူကတော့ချူလဲမကောတန်းစစ်ပါဗျာတန်းစစ်တယ်ဒီလိုက်သွားပါလေတန်းစစ်အောင်ပြတယ်စစ်ပြပါဗျာနော်ဟုတ်ပါတယ်ဟိုကသူက6မှတ်ကိုကျိတ်6ပေါက်ချူတို့ကတော့10မှတ်ပါဗျာကို10ပဲရေဟုတ်ပါတယ်6ကျိတ်ပါခင်ဗျာဒါပဲချိန်တန်းစစ်ပါတန်းစစ်ပါပဲပြတာမင်းနောက်ပါတန်းစစ်ဟုတ်ပါတယ်အဲ့ချိန်တော့တန်းစစ်ချစ်6ကျိတ်ပါချစ်6ကျိတ်ကိုလိုက်ကြည့်ပါဟုတ်ပါတယ်ကိုလေးဟုတ်ပါတယ်ကိုကြီးဟုတ်ပါတယ်ဥဒ္ဒေနတ
တန်းစစ်ပါကြော်ပါဗျခုကတော့နောက်ကလည်းဘလောက်တော့ပြောတာလဲမသိဘူးညာပြီဟုတ်ပါဘူးမိုးလာနေလိုက်သေးတော့မလဲနောက်ကလည်းပဲရက်နေလေမကောစစ်တန်းပါလေဗျာနော်ရက်နေဆိုလို့လည်းမစဲဘဲနဲ့ရက်နေစစ်တန်းပါနော်စစ်တန်းပါတော့ချောဖန်းလာတယ်ဟောကောင်းတော့ပါနော်ကြောက်ကြီးကောင်းပါလေချောကဲမတန်းစစ်ပါဗျာဟုတ်ကဲ့ပါတန်းစစ်ပါခဏဟုတ်ကဲ့ပါချစ်ရတော့မိုးမိုးရင်မင်္ဂလာပါခဏဘလို့နာမည်လည်းကိုမမနာကောင်းပါလေကျွန်တော်ရေဖြည့်ပေးရတာမင်္ဂလာရှိရောကောင်းနေတယ်ဗျာအားကြီးလာပါလိမ့်မယ်ဒီမှာဒီအေးကိုရယ်ကုစွန်တော့အကောင်းဆုံးပုံစံနဲ့ပဲမော်တန်းစစ်ပါရပြန်နော်ဟုတ်တယ်ဟိုမှာစစ်စစ်တန်းပါပုံစံနဲ့ပါတက်တက်ပါဟုတ်ကဲ့ပါဗာစီပြခတ်လာတဲ့လုံးလိုက်မှာဒီတလုံးတော့ကျွန်တော်တော်သဘောကျတယ်မြန်ဟေးကောင်းပါတယ်ဘယ်ကြီးနဲ့ကိုရယ်ဟာမိသားပါတယ်အဲ့လိုကံကောင်းဟာကဲနော်ကိုကြိတ်ကံကောင်းကောင်းလာပြန်နော်ပတန်းဆယ်တာလည်းကောင်းသွားတယ်ဗျာမမ7တက်မှာဟုတ်ကဲ့7တက်မှာခင်ဗျမ7တက်မှာဘာကြင်ရအောင်နော်ခေါ်လေးနင်းနူးလာပဲနော်7တန်းညတော့ထိုင်းလို့ဘူးလို့ခေါ်လေးနဲ့ရှိတယ်7တန်းညထိုင်းလို့ဘူး7လက်ပါဟုတ်ပါတယ်မိပြန်ပြီပါခင်ဗျာချစ်ရတော့မမိုးကြီးမိပြန်တာလေชูให้ฉ่าละเด้อ๋อแล้ว7มาละแล้ว7มาละแล้ว7มาครับมาก็ตั้ง7มาเลยเปียเนาะละหัวปะตองโลกตะลุงแล้วลงมาคุณน่ะดิหอบไปแม้ฉันจะโคละมาเบ้าดาวโหลดเนี่ยเนี่ยเนี่ยไปดูหน่อยดิพี่ว่าอ๋อมีอ่ะกูจิ๊ดแล้วกูเปลี่ยนมาพี่แล้วคุณน่ะเนี่ยดูฉ่าไปนี่แกဟာ7တန်းပါပဲနော်ဟုတ်ပါတယ်7တန်းပါပဲเอ้ยพี่อ่ะဟုတ်ပါတယ်แจ็คสันโหก้าวมาเนาะจ้าวโหแจ็คสันลงมาก้าวเลยนะกูช้าเลยกูช้าหมดเลยครับเนาะดีแล้วกูก้าวมาครับเนี่ยဟုတ်ပါတယ်ကိုချောပေါ့ရဲ7ပါမှာလက်7ပါမှာချောပေါ့မလို့ဟာ10ပေါ့လာတော့ဒီရက်ပုံကောင်းပါတယ်ခင်ဗျာကိုပြေကိုစုံတော့နောက်ကမပြောလို့လားမသိဘူးမြတ်အရှိဟိုအထက်တိုးရတယ်ဟာကိုစုံတော့ဟုတ်ကိုရောမောချေရလို့7တက်မှာဟုတ်ကဲ့အားပေးပါခင်ဗျာတောင်လည်းအားပေးပါအားပေးပါခင်ဗျာတိုက်တဲ့ဒါမှအားပေးရပါနော်အမေရောဟိုတော့ပါတယ်ခင်ဗျာတိတ်ကလားကိုစုံတော့ကြောက်လိုက်ပါခင်ဗျာကျွန်တော်တော့ဖုန်းတော့ဒီလိုဗန်းလိုက်ပြန်နော်7ပါခင်ဗျာ23ရက်နေ့23ရက်ကြံသေးရပြန်နော်7ပါခင်ဗျာဗန်းလိုက်23ရက်ကြံသေးရဟုတ်လား23ရက်ကြံပါသေးတယ်နော်ဗန်းလိုက်လေတစ်လတစ်လဗန်းလိုက်ဘာတော့ပြောလိုက်ရှူရေမောင်ဘာဖြစ်တယ်ဘာလဲလာမှာကြောင်းလားလေဘာဒီလိုကိုကိုအယောင်ကိုလိုက်မလွှင့်ပြတာပြတာနော်7လက်ပါပဲနော်ဟုတ်ပါတယ်ဘင်လာလေးနဲ့ဘင်းသားနဲ့အကောင်းဆုံးမလို့ပြောပါ7တက်မှာကင်မရာလို့ဝေးပြီကြေကိုကြေးကြံကြရတော့ဝေးသွားတယ်နော်ကို6ပါလဲနည်းနည်းကြံသွားတယ်ဗျအဲ့ဒါကြောင့်မကတော့8တန်းဖြစ်သွားပြီရနော်ကြေးကြေးကြေးတော့တော့တင်ရအောင်ဒီအများကြီးပြောလို့စီရစီရဟာလာဝေးဝေးကာစီတော့베리ဒါတေချာကိုကြီးရောရင်ကတော့အေးတယ်ကနော်စကားလိုနေရမင်းနဲ့ဟုတ်ပါတယ်ပြောအခုနောက်ပါဗျာစစ်ပေါက်ပါခင်ဗျာခုနောက်ပါတော့မရဘူးဗျာနော်ကိုကြီးရောစကားကိုပြောလိုက်တာအလုံးမလို့မြားမမားရတယ်ပြောပါကြာပြီကဲကိုကြီးတို့အမှတ်တက်တယ်ဗျာနော်အမှတ်11 7မှာကချောပါတော့လာမှာရရှိပါတယ်ခင်ဗျာအမှတ်11 8ပါ11 8ပါခင်ဗျာ8ပါ11 8ပါ8ပါ8ပါ8ချရတော့မမိုးရေအဲ့ဒါတော့ကျွန်တော်တို့ပွဲမပြီးသေးတော့ဘူးဟိုရွာကျွန်တော်တို့အတွဲတွေပါဗျာနော်ဝကြီးနဲ့ကျွန်တော်နဲ့ကြောင်းစရာနဲ့ဟေးဒီရောဒီမှာဒီမှာကောင်းတယ်ကျွန်တော်အာမာလာမချူရေແລະນ້ອງໄລມາແມ່ຫຍັງເນາະပြောແດ່ເນາະຍິນວ່າຕົນບໍ່ပြောຢູ່ແດ່ເນາະຍິນກັນແດ່ຍາກູວ່າບໍ່ຢາກແມ່ມາດໍມາລະແມ່ນາຍແດ່ໂຕນັ້ນລະແມ່ມາລະລະຜິດມາແດ່ຫນາເອ້ອັນແລ້ວເນາະມາລະເອ້ອັນແລ້ວມາເອົາແດ່ມາລະຊິວ່າຢູ່ກ້ອງມາແດ່ຂະຫນາ11 8ມາລະ11 8ວ່າ
那里进屋嘛，高人啊，就没高人呀。前面嘛，但是我没走路不一样。因为对，就那那古街那江边那开，江边那快，江出来的，喏，好说，他打球的，喏，就那那条街了，呵呵，不好变。下来。喂，啊，库存那奶奶喂我来着，我站到三百八呢。妈了，哎，来呗嘛。加油啊！喂。那那边呢？不，超跑的那车啊，那那那个估计出路没有的呢。找你哪里？放嘞放嘞，试一下试一下，你哪一边的？哪一边的？那个哪一列嘛？你了你了，好吧。啊，哎，龙哥，那中午就偏我了，喏。最高嘛。那个那边哪嘛？哎呀，这。哎呦呀，高嘛！高嘛的，不咋耶。那个哪一列嘛？没有，哪一列？我们多大的面啊？不咋的，那把差不多一条，那我没去的路呗。那空了，空了有远的呀个。哎，一毛来讲了，鸡蛋来洗了，我都要对。大伙洗一下。这条没空啊。来吧，来吧，那个来吧，来吧。我这个机会弄过来，把身上这个吐嘛。那个你不会念的。Sorry 吧，兄弟。OK， 来，来哎，谢谢我啊，你呢？你哦，来呗，哪一码？妈个，来呗，哪一码？不知道，估计是重要的，重要的人啊，重要的出出了麻烦，知道吧？今天就刚看的，半夜的，你都爱背，就固定那个，够吗？够了。哦，有面的，面面那面。妈个，哪一来呗嘛？哪一来呗嘛？哪一来呗嘛？兄弟。加油啊！加油啊！哎！啊，做完了，干完了，那估计了。那边那边呢？我加过来呀，兄弟嘞！哎，那都做完一遍了，做完了，估计那体力。我为咩冇拿把刀哩？那个那那边嘛一遍了。好吧。修嘞，安奶奶的，喂吧，喂多少一遍呢？妈，那边奶吗？哦，喂吧嘞，这么明白的，好吧嘞，喂吧嘞，喂多少吧嘞，喏，那边奶吗？那边奶吗？奶吗？奶奶的吧？我连那啥都，那边奶不？那边奶吗？奶吗？我今儿来今儿晚就睡牛了。啊，一的一，米了米的，看没？米几个？谢周子。那个了，哪一那边买一边呢？我吃五米家的，米几个买的？还不要了了，哪个没皮？皮啥？皮啥周子的？哎，秋天哪的？哎，那个米不买了？那边哪一嘛？啥不吃？那边哪一嘛？干没了，那不丢人了。加油啊！那边哪一嘛？那边哪一嘛？看没？不行了，他刚刚抱在那边，来那边嘛，兄弟，拖着吧，这个嘛，来来来吧，兄弟，来来吧嘛，我刚说完了，来来来嘛，来来来嘛，我来背那背那礼包，背那礼包背背那包的，我背了。谢谢。我们赢！好的。那个转奶去抓一个，喏。转奶嘛，肯定的。查吧，查吧。哎，找什么查？那个转奶嘛，喏，不然也点下了八万里边。别拉的。
啊，刚刚在家里都骂我。我不要管你，我讲你，你来啦！啊，三零。电脑不差不多了。对呀，所以我们塞来点了，你看这个价。那个奶拽吧一边，喏。我超跑嘞，都一些毛嘞，前面都六百了，怎么样？奶拽吧，奶拽吧，怎么样？谁瓜？没拽奶吗？着急着急，没得呀，没得嘞。我们不送人了，表里表里嘛。今天我来苏州当了，俺都跑来过去，跑来过来旅游去。看你俩都跑来，啊，都是这搞的，发表里呀。那个对，哪一对吧？这边。着急没得，先别讲的，今我来演了。哪一对吧？哪一对吧？呀？哎，老李，你干啥？都多高嘛？对，多矮嘛？对，多矮嘛？超级超级，下面谁的？加油！多矮嘛？后面？讲话其他呀，就好的。哎，龙啊，不长高嘛那边，喏。那个哪一队吧那边，喏。高嘛，喏。那个奶，泡奶，我炖奶嘛，对不对？喏，那个炖奶嘛。我把这搞嘛的，那怕老没搞那过来累吧。我也安排安排天，那不忙我看。一样啊。哦，这搞了嘛，喏。这边你快玩。那个奶炖吧。奶炖吧，兄弟。奶炖吧。大伟姐，转来嘛？转来嘛？你看，过节个，咱们老头子表舞。我一年要来接人，都接人，别愁了。我忙着呢。怎么叫你来嘛？老表，怎么叫表你来？好米呀嘛！你说呢？那个奶对吧？哎，我那米那米吧，那。估计都那多少万那吧，那那牌子所以。对吧？怎么了？这多大？好的。然后老乌鸦没有啊？这边呢？牛吧，可能牛吧。这边呢没有？这里这里多少羊？那老乌鸦的青灰羊呢？都完了，都到几万了呢？哎，老来老，几来羊？七八万的，没那些羊都活了。来喽，好的，来几只？就来把他围着塞哪里？看没有？好嘞！来嘛！那个奶拽吧，那边喏。奶塞哪里？都打的到后面去嘛？看没有？我嘛不会。准备了没有？好嘞！ไปแล้ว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 
¡Vamos!
มาก็9ตัวป่ะครับเนี่ยแกงกว่าไอ้ตัวก้องลงมาเนาะบะบีมีแดมี่โอ้ยไอ้ตัวก็ตัวป่าไว้เปียเนาะโหจักเลยก้องมากันแล้วตัวอ่ะครับนะ9ตัวไหนมาครับเนี่ยมาก็ตัวไหนมาตัวไหนมาเออไม่รู้แล้วป่ะโอเคตัวไหนมาครับเนี่ยตัวไหนมา มาก็9ตัวป่ะ9ตัวป่ะเนาะ9ตัวป่ะเนาะเกี่ยวเนาะดีเมโลก็ไปชิงอะไรโหน่อยช่องยกจี้ไปเปียเนาะมีแดดี้มีแดดี้โอ้ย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 โ
ကြိုင်အောင်ခေါ်လိုက်ဗျအကိုကြီးတော့ရင်ရမယ်လို့ဗာညာတော့ပြောနေပါပဲနော်ရင်ရမှာမဟုတ်ဘူးအဲ့တော့ဒီလိုလေးတော့လေးမောင်းပြီးဥပမာ10ပဲဒီကတော့လီချီတိုင်ပါဘူးကျန်လာနဲ့ကိုထိုင်စေလို့ဟုတ်လားတော့စားပြေသေးပါလိမ့်ဆိုကိုကြည့်တဲ့ပြန်မှာလေအဲ့လေအားမဟုတ်ချက်သုံးမမိုးရေဟုတ်ပါတယ်မောင်းလားဟိုနောက်ဝဲမောင်းလားနောက်တော့မောင်းလားကျန်လာနဲ့စေလားနောက်ရင်းချင်းကျန်လာခင်ဗျာကျွန်တော်ကတော့နှစ်ဖက်လုံးအားပေးရတယ်နော်ဟုတ်ပါတယ်နော်ကွီးမျိုးရေနော်ချက်ပေါ်ရှဲပြီးပါတော့ဟေးဒီကသူများအမအကိုစောက်နေတယ်ဟိုကရောက်ရှိတော့ဟိုကလောပြီးတော့စာပြင်ကိုဟိုကအဲ့မှာကောင်းကျင်နေလို့ကိုယ်တော့မလွယ်ဘူးရမကတော့ဖုန်နိုင်ပါမယ်နော်မကတော့ရပြီချွေးရမချွေးသေးပါဘူးခင်ဗျာဟာဒီပိုက်ချုပ်ပြီးတော့ဘလုံးကအနူတွေမဟုတ်ပြကျွန်တော်တို့အနူတွေမှတော့သူကပေါ့မှာစာပြင်ကဟာပြန်ပြေးနောက်မှာဟေးမကတော့ပိုက်နိုင်ဖြစ်သွားပြီပါနော်ပြန်ပိုက်နိုင်ပါလားကျွန်တော်တင်းဝဲရှိတော့နေတယ်ထင်တယ်ပြန်နော်ကျွန်တော်ချနေပါပြီခင်ဗျာပြန်ပိုက်နိုင်ပါလားပိုက်နိုင်ပါခင်ဗျာကျွန်တော်ရောက်လာတော့ကျွာတော့ in over ကြံပါတော့နော်ဒီမှာပိုက်နိုင်ပါပိုက်နိုင်ပါခင်ဗျာစောင့်နေတာပဲဖြစ်ပါတယ်စီပြန်သွားပါပြီနိုင်တော့ပေါ့နိုင်ပိုက်ပါခင်ဗျာကျွန်တော်ခရလို့မသိဘူးကျွန်တော်ဖမ်းတာတော့တော်တော်နားရရနိုင်ပိုက်ပါမကောနိုင်ပိုက်ပါเสียอีกแล้วเนาะเจ้าป่าวเลยป่าวเลยโกเซราเลยไปดูอ่ะก้าวมาแล้วครับอ๋อไอ้ตรงนั้นมาป่าวไนมาไนมาเนาะไอ้ลงของเราแกนว่าน่ะไปได้ดูว่าเนี่ยหอบไปเลยกูไม่ได้ดีนี่ป่ะครับก็ไปแล้วเนี่ยออกอ่ะเปียเนาะกูเจ๊กันกันนี้ใหญ่เนาะกันมีดาวเนาะပြောเลยครับโอ้บ่ได้กูก็รอกูเจ๊กันนี่แหละชิ้นลงเนี่ยบินลาเรนด้วยกันนี่ตัวเว้ยขึ้นนี่บาเลยมา9ป่วยมาแล้วเนี่ยเนาะดีโดนกูพี่อ่ะเนี่ยเน่มาว่ะแล้วกูไม่กันอูเปียเนาะบัดว่ะเนี่ยไม่มากูเจ๊กันกันมาเนี่ยเป็นมั้ยนี่มั้ยฮะมาก็ป่วย9มาเลิกเลยเลิกชื่อเว้ยป่วย9มาครับเนี่ยมาลาดีเอ๊ะมาแล้วเว้ยโกโก้ยอมกาวเนี่ยจิ้วเย่จิ้วเย่ครอตินชื่ออ่ะจิ้วเย่เนาะป่วยอ่ะล่ะกูก็รอโกเจตุกาเนี่ยเอ้ยเลยสวัดเต็นท้าเลยอ่ะเนี่ยจิ้วเย่กาวแล้วมาแล้วจิ้วเย่กูก็รอจิ้วอ่ะกูเจโก้นะครับครอตินเมราเราตุ้ยอ่ะครับกาเมโอกาเมโอเฮ้ยเอาดิเลยလက်ပွိုင်ပါခုဆိုတော့ဝေးတယ်ခင်ဗျာလက်ပွိုင်ပါလက်ပွိုင်ပါခင်ဗျာမကောလက်ပွိုင်ပါဟုတ်ဟုတ်အမလက်ပွိုင်ပါဗျာနော်ခုဆိုတော့အမကတော့လက်ပွိုင်ပါခင်ဗျာ
ဘယ်မပြီးသေးဘူးနော်မပေါ့နဲ့ဘယ်မပြီးသေးဘူးအဲဒီဘွဲရနော်တင်းဘွဲတွေဖြစ်လာနိုင်တယ်ဗျာနော်ဟုတ်ပါတယ်ဟဲ့ဒီဘွဲတွေတင်းဘွဲတွေဖြစ်သွားနိုင်တယ်ခဏဘာတော်ကြောခတာလဲဘွဲတွေဘွဲတည်ကြတာဗျာနော်မကောက်တန်းပိုင်ပါဗျာကဲတန်းပိုင်ပါနော်ကဲကဲကိုကြီးကတော့အရောင်ပဲပြလာရပြီနော်အမှားတော့ point တန်းပါကိုကြီးကအရောင်ပြနေမယ်လို့ဟိုဘက်ကကန်လာတယ်ကွာဆန္ဒပြုဟုတ်တယ်ညာနော်ဒီမင်းတို့ကတော့ကြောကျင်တာကိုယ့်ကိုယ်ထိုးထားတယ်ဖွဲပြီဘယ်တော့မှလည်းမစိုးကဲတော့ခြေဦးကတော့အစဲထောက်မှတော့ဈေးတောက်သူတွေပဲဗျာနော်ဟုတ်ပါတယ်ခြေဦးကတော့ရက်ဆယ်ဆိုတာခြေဦးပါပဲခင်ဗျရက်ပြီးတော့ဆဲတာတန်းပိုင်ပါခင်ဗျမတော့တန်းပိုင်ပါအဲ့နောက်တာပါဗျာเนาะသူကကျွန်တော်လည်းအများကြီးကောင်းနေတယ်เนาะဟိုကောင်းတယ်မီးတော့မီးတယ်သူကောင်းလို့လည်းဒီလိုတည်ဝဲရေးဆော့တာเนาะဂျာပါအေးဒီမလားအဂျာပဲတော့ဟဲ့ point ဂျာပါခင်ဗျာမလား point ဂျာမကူချောဘဆာပစ်ထူမှာဗျာဟေးကဲ point ဂျာမခဏဒီကတော့ကူချောဘကလည်းပတန်းကိုခြေခွင်းလေးစားနေတယ်ဟုတ်ဆာဘဂျေတန်းပွိုင်မှာတန်းပွိုင်မှာဒီကျွန်တော်ခမင်းစားလက်မှတ်လေးကိုကင်ပြီးတော့တွေးမယ်တော့တင်းရဆိုရင်ခမင်းစားဖို့စောင့်နေတာခမင်းစားဖို့စောင့်နေတာလေဟိုကောင်းတော့ပါတော့မိသွားပြီခမရလုံးကြရှိတော့ကြတယ်နော်ဦးစေးပဲဟိုချောဘဖမ်းလာတယ်ဖဲသွားတယ်လည်းဖမ်းလာဟာပဒချီဝင်နေပြီရယ်ဖမ်းပြီးရတယ်ကြံလာတယ်ခမရမိရတယ်ဟိုကဗီကမီးရီဟိုကြီးဟာကျမကဲ point တန်းပါတော့ခမီးနာကကျွန်တော်တို့ကဲမှာတော့ point တန်းပါဗျာနော်ခြေဦးကတော့ဆယ်တာဒါလည်းဆိုရင်တော့နှလုံးရှည်သွားပြီဗျာနော်တန်းအောင်ခေါ်ရပါတယ်ခုတော့တန်းအောင်ခေါ်ရရေတောက်မှမဟုတ်ဘူးလိုရှင်းလူပေါ့ပါခင်ဗျာတဲ့တန်းအောင်ခေါ်ရဗျာနော်ဒါလည်းလူခုတော့တောင်းခေါ်ရတာရေတောက်ဖို့မဟုတ်ပါခင်ဗျာခုတော့ကစားသမား၃ယောက်လိုရှင်းလူလို့ပဲဖြစ်ပါတယ်ခင်ဗျာဟိုပါလေခုဆိုကို၆ဘောက်လည်းဘသူ့ကိုစိတ်ဆိုးနေလည်းမသိဘူးခင်ဗျာချင်းခတ်တာဒီမဲ့တော့ကလပ်ပိုင်ရှင်ကတော့တော့ဟိုကြည့်တော့ကြည့်တယ်ဗျာဟိုးတော့ဟုတ်ပါတယ်ရက်ကပြူရက်ကလည်းပြူရယ်ပြူရက်ကဦးရောက်တာသူကနောက်ကကြည့်ရယ်အရှိအမရှိနော်သူတကယ်ဟိုတကယ်နော်ဒီလိုငါတော့ကြည့်ရတယ်ဟုတ်ပါတယ်ခုဆိုရင်တော့ဓမင်းစားလက်မှတ်ကိုတောင်းပြီးတော့ point တန်းပါပဲဗျစားမလား point တန်းပါချက်ကြည့်ပါဗျဓမင်းမဲစားမလားတန်းမဲတန်းစီမလားဟုတ်ပါတယ်ဟုတ်ပါတယ်ခုဆိုတော့ဆက်လက်တန်းစီနေသေးပါပဲခဏခုဆိုတော့သူတော်တို့စားပေးပါဓမကတော့တန်း point ပါပဲဗျနော်ဓမကတော့တန်း point ပါခင်ဗျတန်း point ပါပဲနော်ဆယ်မတ်စပလီမှာပါဗျာโอ้ก้าวลงมาเนาะก้าวมาครับคุณน้องครับครับครับมาเลยเนาะไลน์แชร์ลิงก์เนี่ยคุณพี่ได้มั้ยเนาะมาตาชิมะแดนซี่อ่ะดิแดนซี่อ่ะแดนซี่ล่ะชัดๆจี้มั้ยครับเฮ้ยปี้ไวจ้ามาครับปี้เนาะแดนซี่ซ่ามาจี้มั้ยครับก้าวมาได้ตุ๊ดมาครับปอยตันปอยมาเว้ยซ่าได้มั้ยตันมาครับตันปอยมาครับအာယူပါ။ဟေး။တချင်ကတော့နှစ်ဖက်လုံးအတူတူပါရဲ့နော်။ကွာဝိုင်းတော့တော်လုံးကတော့မိပါရဲ့။ကြားကြတာ။အိုးကောင်းလို့ပါလေနော်ဂျေကလာ။ကုသိုလ်တော့ကိုဂျားကလေးလည်းကောင်းပါတယ်ခင်ဗျ။ကဲပြန်ပါလေ။ကြားပါလေ။ကွာ။ရရဖယ်လေရမလို့အိုင်လာဖယ်လာနော်။မင်းအိုက်ကြည့်မယ်နော်။အေး။နေပါလေကွာ။နေရတယ်။အာခေါ်ကြည့်လေလားနော်။မာပွိုင်းတက်မှာ။ပွိုင်းတက်မှာ။ခမင်းစားလက်မှတ်ကိုကန်ပြီးဘာလို့မလဲကြည့်မယ်။ဟိုးရတယ်။ဒီဘွားမစားသေးပါဘူးခင်ဗျာအခုဆိုရင်တော့စားပစ်ချိန်ပါခင်ဗျာတန်းပွင့်ပါခင်ဗျာမတန်းပွင့်ပါဆမ်းမခေါ်ရပါလေခုဆိုရင်တော့လမ်းဆမ်းဘုံမနော်ကလကဆွန်ပြီးလဲဓမ္မရမမကိုတန်းလာပြီးတော့ဓမ္မရုံနေကိုဝင်ဝင်လာတာပဲရှိပါခင်ဗျာအမေမစားပဲပြန်ပြန်ထွက်လာပါရဲ့ဦးကျမဦးကျမပြောက်ပါဘယ်ရောက်ဦးကျမဦးကျမတန်းပွိုင်ပါတန်းစားပါတန်းပွိုင်ပါဟေးဟိုကောင်းလာပါနော်ဟို
โอ้ยเจลาตาวมาเนาะไลฟ์พี่อ่ะเนาะกูจะอตูนี้เนี่ยโทรไว้เนาะมาก็รอพอยต์จำมาเนี่ยဖြစ်ပါတယ်ခင်ဗျာဒီဘေးဒီဘေးဒီဘေးพอยต์จำมาခင်ဗျာဟူးဟူးဟူးဟာဩပါတယ်တင်းတော့ကတော့တော်ညီပါခင်ဗျာပတ်တောက်ကိုထိုးခိုင်းတာဟိုကူဆုံးတော့6ဘောက်ကတူတောက်ကိုထိုးတာတန်းပွိုင်ပါတင်းမွေးဆိုတာဘယ်လိုဖြစ်နေရပါခင်ဗျာတန်းပွိုင်ပါကဲတန်းပွိုင်ပါเนาะဟုတ်ပါကိနလေးဟုတ်ပါတယ်ကွေးမွေးဒီကတော့စားခံမရပါဘူးရတယ်ရတယ်ဟုတ်ပါတယ်ကဲချီဦးရဟောချီဦးရအမားတော့နော်ကိုချောပါတော့ချီကုန်လေးတော့ထောက်ပါရနော်မကတော့ကောင်းလို့ပါနော်မကတော့ point တန်းပါပြန်နော်တန်းမကလာတန်းမကလာတန်းမကလာလို့တယောက်မာရှင်ကိုတယောက်အိုက်ဖြစ်ကစားနေတာကိုတွေ့ရတယ်ခင်ဗျာအခုတန်းအောင်ခေါ်ပြီးနောက်တစ်ခေါက်လိုရှင်းလူးတာကိုတွေ့ရတယ်ခင်ဗျာရှင်းမတော့ပါဘူးတန်းအောင်ခေါ်ပြီးတော့လိုရှင်းလူးတာပါဟုတ်ပါတယ်နော်တိုင်းလွင်တိုင်းပဲလွင်တော့ပဲမစင်ညာလဲဝင်ကြည့်ပါအာယူတော်အာယူပါကဲဒီကလာပြောင်းလို့တွေ့ရတယ်နော်ကောင်းပြီကောင်းပါနော်ပတန်လည်းကောင်းလို့ပါခဏမကောတန်းပွိုင်ပါပဲနော်တန်းပွိုင်ပါခဏခြေကွင်းလေးကိုတင်ပါနော်တန်းပွိုင်ပါတိုင်ဟုတ်ပါတော့ဟုတ်ပါတော့ကိုကြီးကလည်းမကြပါဘူးကြာနော်ဘယ်တိုင်းမှာလဲအားလို့ဝင်နေပြန်တယ်ရာယူပါ point တန်းပါခင်ဗျမ point တန်းပါရာဘီနာတော့ပါလေပါရနော်55မှာဆက်ရတဲ့ကိုကျင်းတို့ကဲဝဲမှာတော့နိုင်ရရှိသွားရပဲနော်ကဲနော်တကယ်စားကျင်းဝဲဆက်ဝဲကင်မရာတော့ကျွန်တော်တို့ဆောက်ကြည့်ရမယ်ဗျာနော်ကျွန်တော်တို့ဝဲဝဲရတော့မှာဖြစ်ပါတယ်ဝဲသွားပါပြီကုသိုလ်ကိုကျွန်တော်ကျွန်တော်ဝဲသွားပါရောကဲအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဗျာနော်ကဲပူဟန်ဘောလုံးအသင်းကြီးရဲ့အဓိကမိဖက်ဖြစ်တယ်နော်အပီအိုတော်မှာလည်းဘောလုံးပွဲကာစီနိုဆလော့ကိန်းကြားနဲ့အဆုံဆော့လို့ရပါတယ်ဗျာနော်ပေါ့ပွင့်ကြတယ်ဆိုတော့ကိုမမလက်ချပေးပါပါဗျာအားလုံးပါတယ်ကိုကျောင်းပါနော်အားလုံးပဲကျေးဇူးတင်ပါတယ်